ခင်ဗျာစောက်လီမင်းရဲ့အသင် channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုင်းဆရာမောင်မိုင်းညိုချောင်းရဲ့စိတ်ဝင်စားပွဲပရလောကဇလန်ကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်လေးရဲ့နာမည်ကတော့26နှစ်ချာမှနာနာဘဝဘဝကလွန်မြောက်ခဲ့သူဟုတ်ကဲ့ပါအစီအစဉ်လေးမတင်စက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe နေခဲ့ပြီတင်ဆက်သမျှအားလုံးသိရှိနိုင်အောင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဇလန်လေးကဒီလိုဗျာ2014ခုနှစ်မတ်လဒုတိယပတ်ထင်းမှာစာရေးသူကညွတ်ကွင်းမျိုးကိုရောက်ဖြစ်ခဲ့ပါတယ်စာရေးသူဝင်းတန်ဘွားကကညွတ်ကွင်းမျိုးလေးမှာနှိမ့်တော်တော်ကြနေခဲ့ဘူးပါတယ်အဲ့ဒီနောက်မှာရန်ကုန်ကိုပြောင်းရွှေ့ခဲ့တာပါအခုတစ်ခေါက်ကတော့စာရေးသူရဲ့အလဲပဲခီးပါဗိုလ်တရက်ွက်တဲ့ကမိတ်ဆွေတယောက်အိမ်ထိုင်မိရနဲ့ထူးထူးဆဆဖြစ်ရတဲ့ခုကစာရေးသူကစီးကျိုးနေပါတယ်ဖြစ်ကလွန်ခဲ့တဲ့26နှစ်လောက်ကလေးကထူးထူးဆဆတည်ဆုံးခဲ့တဲ့သူတယောက်ထူးထူးကြကြဝင်းရောက်ပူးကပ်ပြောဆိုမှုတွေအံ့ဩဖွယ်ပါဝင်နေပါတယ်အတွေ့မရောက်နိုင်တဲ့အဖြစ်ဆက်အမြင်ဆန်းတွေကိုအထူးထူးအမျိုးမျိုးပြသနေတဲ့အတွက်နာနာဘဝလို့ခေါ်ရေးဆိုရင်စာရေးသူတင်ပြမယ်ထူးဆန်းတဲ့အဖြစ်ပြက်တွေကနေနာနာဘဝလောကရဲ့တစ်စိတ်တစ်ပိုင်းကိုစာဖတ်သူမြင်တွေ့ရမှာဖြစ်ပါတယ်။ကုမြာစုဇွဲချိုးချတီလို့တဲ့ဒီသတင်းကဘိုးတတိယကွက်လုံးကိုချက်ချင်းပြက်နေသွားတယ်။လူတွေအပြေးလို့သွားကြည့်ကြတယ်။ကုမြာစုအိမ်မကလူတွေပြေးနေပြီ။ခြံဝင်းထဲမှာရောခြံပြေးဘက်လမ်းပေါ်မှာရောအားလုံးရဲ့မျက်နှာတွေကစိတ်မကောင်းတဲ့ခံစားမှုအရေးအယောင်တွေနဲ့ညှိုးငယ်နေကြတယ်။တကယ်တော့ကုမြာစုကလူအေးလူကောင်းပါလေလူငါရှာလူငါလှုပ်ပါတယ်တင်းဆွဲဝါဆွဲလိုက်တယ်မိသွေးဖုတ်တယ်ထင်းဝါခုတ်တယ်ပြောရရင်တော့ပက်ဆန်ရတဲ့အလုံးမန်သမ ्या ကိုရိုးရိုးသားသားကြိုးကြိုးဆဆလှုပ်တက်တဲ့သူဟာလွမ်းပါပြီမဲ့မိသားစုကိုတဝမ်းတစ်ခါလောက်ကျွေးနိုင်တယ်စင်နိုင်တယ်သူမိမမဆန်းကြည့်ကြတော့လေသူ့လိုပဲရိုးသားအေးစီတဲ့သူလင်းစီမံတယ်လို့နာခံတဲ့သူခဏနေတော့ရောက်ကလူကြီးတွေနဲ့ရဲတွေရောက်လာတယ်ကိုမြာစုရဲ့အလောင်းကိုစစ်ဆီးတယ်။အလောင်းစီးကိုပို့ပို့လှုပ်တော့ကိုမြာစုရဲ့တငယ်ချင်းကိုအောင်သိန်းကကျိုးကိုဖျက်ချပေးတယ်။ဝုန်းကနေအတန်းချလို့ပြေးကြည့်လိုက်တော့ကိုမြာစုကိုထုတ်ထဲမှာကျိုးတက်လက်နဲ့တွေ့ရတယ်။ကျမလည်းချောက်ချောက်လက်လက်နဲ့အော်ရာဘော။ချက်ချင်းတော့မတည်ဘူးနဲ့ထူတယ်။လှုံနေသေးတယ်။ခဏနေမှငြိမ်သွားတာ။မဆန်းကြီးကသူ့ယောက်ျားရဲ့အဖြစ်ကိုပြောပြတယ်။ထူးခြားတာကကိုမြာစုမှာစွဲချိုးချတော့တဲ့ပြဿနာဘာမှမရှိတဲ့အချက်ပါလွမ်းပါပြီမဲ့ငတ်ပြဲစင်းရနေတဲ့အခြေအနေမဟုတ်ပါဘူးကိုမြာစိုးမာရောမဆန်းကြီးမာရောအိမ်တော်ရုပ်ဖောက်ပြန်တာမျိုးလုံးဝမရှိပြန်ပါဘူးမဆန်းကြီးနဲ့လေစကားများတာခိုက်ရန်ဖြစ်ပေါ်တာဘာဆိုဘာမှမဖြစ်ဘူးဒါဆိုဘာကြောင့်စွဲချိုးချတည်ရတာလဲဘသူမှမပြောနိုင်ပါဘူးဘာအကြောင်းပြချင်မှမရှိပဲစွဲချိုးချတည်ရဖြစ်တဲ့အထက်အဖို့ပါလို့ပဲပြောကြတယ်ဒါပေမဲ့ထူးခြားတာတခုတော့ရှိရဲ့မဆန်းကြီးသမီးထွေးလေးမွေးပြီးတော့ဇန်းကြီးသမီးလေးတလားပြေငါ့ကိုပြောပါလို့ပြောဘူးတယ်မကြခဏလေးမဆန်းကြီးကိုသမီးလေးတလားပြေတော့မလားလို့မေးတယ်သမီးလေးတလားပြေအနေကြတော့မဆန်းကြီးကကိုမြာဆိုးကိုကိုမြာဆိုးရေဒီနေ့ရှင်သမီးလေးတလားပြေအနေပဲတော်ကမွေးနေလို့ပြီးမလို့လားအဲ့လိုမေးလိုက်ပါတယ်ဘာမှမပြောပဲကိုမြာဆိုးအိမ်ထဲဝင်သွားတယ်ခဏပဲကြရဲဝုံးစုရဲ့အတန်ကြီးကြားလိုက်တာပဲတဲ့အဖြစ်ပြက်ကဒါပဲဇွဲချိုးချတရားလောက်တော့ကရောက်စရာစိတ်ဆင်းရဲစရာတခုမှမတွေ့ရပါဘူးရှီလည်းမရှိပါဘူးဒါဆိုဘာလို့ဇွဲချိုးချတရားလဲအချောင်ပြချက်ကတော့မရှိပြန်ပါဘူးအဖို့ပါလို့ပဲပြောရမှာပါမဆန်းချေကိုမိုးကောင်းဆွေလူနဲ့နောက်အိမ်တော်ပြုတ်လိုက်ပါတယ်အဲ့ဒီအချိန်မှာကိုမြဆိုးဆုံးတာနှစ်တော်တော်ကြာသွားပြီမဆန်းကြီးနောက်အိမ်တော်ထူလာလေအပြစ်ဆိုလို့တော့မရပါဘူးအရွယ်ကလေးရှိသေးတယ်ပြီးတော့ကိုမြာစိုးနေရတဲ့တာသမီဘူးစုခီယိုတွေကလည်းမနေဘူးပထမတော့တော်စီလေးရောင်းလိုက်ပဲပေါင်းလေးရောင်းလိုက်ကောက်ဆိုင်စပားရှိပဲနှုတ်လိုက်နဲ့မိသားစုတောင်းဝင်ကိုတယောက်တည်းရုံးကန်ကြည့်သေးတယ်ဘလို့မှမဖြစ်နိုင်တဲ့အဆုံးချက်မှာကိုမုန်းကောင်းနဲ့လက်ထပ်လိုက်တာပါအဲ့ဒီအချိန်မှမှကိုမြာစိုးကတကြောပြန်ပေါ်လာတယ်နာနာဘဝဘဝနဲ့ပေါ့
မောင်ကြီးသာနွားရင်သွင်းချင်ရောက်တာနဲ့နာနာဘัวဘัวရောက်နေတယ်။ကိုမြဆိုထုတ်တန်းဘောကဝုန်းကနေခုန်ချလာတယ်။ပြီးတော့ကိုမိုးကောင်ဝင်နှပန်းတက်တဲတယ်။တစ်ခါနှစ်ခါလည်းမခါသုံးလေးခါလည်းမခါဘူးတဲ့။ကိုမြဆိုရဲ့ကျုပ်လည်းနောက်အိမ်တော်ပြုတ်ချင်လို့ပြုတ်ရတာမဟုတ်ပါဘူး။သားရီသမီးတွေနဲ့စားဝတ်နေရခက်ခဲလုံးလို့ပါ။ကိုမိုးကောင်ကလည်းလူကောင်းတယောက်ပါ။ပြီးတော့တော်သားသမီးတွေကလည်းချစ်ရှာပါတယ်မဆန်းကြီးခဏခဏတောင်းပန်ပြောဆိုမှကိုမြဆုမလာတော့တာတဲ့ဒီကိစ္စနဲ့ပတ်သက်ပြီးကိုမြဆုရဲ့တမက်ဖြစ်သူကိုစာရေးသူမေးကြည့်ခဲ့ပါတယ်ကိုမြဆုခုန်ဆင်းလာတဲ့အခါမှာကိုမြဆုရဲ့လူတယောက်ရဲ့အသွင်တရံနဲ့လားနန္ဒဘုရားတရေတစီပုံတရံနဲ့လားဆိုတော့ကိုလည်းအမြင်မတွေ့ဘူးလို့မသိတဲ့အကြောင်းအမေတော်ဆန်းကြီးကလည်းဝုန်းကနေခုန်ကြပြီးဦးမိုးကောင်းနဲ့နဗန်းတက်တဲ့အချောင်းတောင်းမှန်ပြောဆိုခဲ့ရချောင်းကတော့ပြန်ပြောပြခဲ့ချောင်းသိရပါတယ်ဒီလိုနဲ့လရီနှစ်တွေကြာလာခဲ့ပါတယ်ကိုမြဆုနဲ့မဆန်းကြည့်လို့ရတာသမီးအချို့တော့အိမ်တောင်ရက်သားကြသွားကြပြီကိုမိုးကောင်နဲ့မဆန်းကြည့်လို့လည်းပြည်မြို့မှာအလုသွားလုပ်ကြတယ်သူတို့နဲ့အတူအိမ်တောင်ကြပြီးတဲ့သမီးအကြီးမှမိသားစုနဲ့တာသမီးအချို့ပါသွားကြတယ်ကညုံခွင်ဗိုလ်တဲရဲ့အိမ်မှာတော့အိမ်တောင်ကြပြီးသားသမီးအလက်မိသားစုနဲ့ကိုမြဆိုးခွေလုံခဲ့တဲ့နေ့မှာတလားပြည့်ခဲ့တဲ့သမီးထွေအပြူမားတို့ကြံခဲ့ပါတယ်တကယ်တော့ကိုမြဆိုးဟာမိသားစုအပေါ်ချစ်ခင်ဆွဲလန်းမှုကြီးမားသူဖြစ်တယ်ဒါကြောင့်လဲနာနာဘဝဘဝနဲ့ဘယ်ကူမှထွက်မသွားနိုင်ခဲ့ဘူးသူ့ချင်သူ့အိမ်မှာပဲရှိနေခဲ့ပါတယ်တာသမီးတွေကိုလိုအပ်တယ်လို့စောင့်ရှောက်နေခဲ့တယ်အခါအခွင့်အင့်လို့မားစားချင်တဲ့အခါသမီးဖြစ်သူကိုအိမ်မက်လာပေးတယ်အိမ်မက်ထဲမှာကိုမြဆုပြောတဲ့နေရာကိုတမီးကဒူးပေါ်ရှာဝေကြည့်တယ်။ကိုမြဆုပြောတဲ့အတိုင်းပါပဲ။ပထမအချိန်မှာငွေတင်းကပြားလေးတွေရပြီ။ဒုတိယအချိန်မှာတော့ရွှေလက်စွပ်တစ်ကွင်းရခဲ့တယ်။ဒီလိုနေလိုက်ရင်လည်း2012ခုနှစ်နှစ်ဦးပိုင်းမှာအငယ်ဆုံးတမီးထွေးရောအိမ်နီးနာချင်းကောင်းလေးတစ်ယောက်နဲ့အိမ်အောင်ကြာသွားပြန်တယ်။အဲ့ဒီနောက်မှာတော့ကိုမြဆုတရားလက်ရှိကျေလည်နေရတဲ့နန္ဒဘဝဘဝကိုညီငွေစိတ်ပြတ်သွားလာ။ဒါမှမဟုတ်သူတော်သမီးတွေအထွတ်စိတ်ချသွားရတာကြောင့်လားမသိပါဘူးအဖေအတွက်ရည်စူးပြီးခေါင်းမူးကုတို့အလူအထမ်းလုပ်ပေးပါအဖေဒီဘွားကကျွလွချင်ပြီလို့သမီးနဲ့တမက်ကိုခဏခဏအိမ်မက်ပေးတယ်သမီးနဲ့တမက်ကလည်းဖခင်အတွက်ရည်စူးပြီးစွန့်ကျွအလူလုပ်ဖို့စီစဉ်လိုက်ကြတယ်ပြည်မျိုးကိုရောက်နေတဲ့မိခင်ကြီးဒေါ်ဆန်းကြီးနဲ့အမအကြီးဆုံးကိုလည်းဖုန်းဆက်ပြီးအကြိုးချောင်ပြောလိုက်တယ်စွန့်ကျွကိုတရားနာမိအောင်အဝင်နေကလေးကရောက်အောင်လာဖို့မှာကြတယ်မိခင်ကြီးနဲ့အမားဖြစ်သူကလည်းမပြတ်မကွက်အရောက်လာပါမယ်လို့ကတိပေးကြတယ်ဂညုတ်ခွေးမှနေတဲ့တမီးနဲ့တမက်ကအလူစွန်းကပ်ဖို့တရားနာပရိသတ်အကန့်ကျွေးမွေးဖို့လိုအပ်သမျှပြင်ဆင်ကြတယ်ဝဲတင်တာဝဲကြတယ်တန်ခါတော်တွေလည်းကြိုတင်ပေးပိတ်ထားတယ်ပြီးမျိုးကမိခင်ကြီးကလည်းအလူအဝင်နေရောက်အောင်သွားဖို့အလုပ်တွေလက်စသေးရအလူမပါဝဲလူတန်းဖို့ဝယ်တဲ့တော်ဝယ်ရနဲ့အလုံများတော်ကြတယ်စွန့်ကျွေးဖို့ရက်ကလည်းတစတစနှီးကက်လာတယ်ဒီလိုနဲ့စွန့်ကျွေးအလူဝင်နေကိုရောက်လာခဲ့ပါတယ်ပြီးမျိုးကဒေါ်စိုးချီနဲ့သမီးကြီးကတော့ကညုတ်ခွင်းကိုရောက်မလာကြသေးဘူးအဲ့ဒီနေ့မနေ့ပိုင်းမှာပဲပြီးမျိုးကသမီးကြီးရဲ့အိမ်မှာထူးထူးဆန်းဆန်းကိစ္စရဲတစ်ခုဖြစ်ပေါ်ပြီးလူတွေရိုးရိုးတဲတဲဖြစ်ကုန်ကြတယ်ဖြစ်ရကတော့သမီးကြီးရဲ့ကလေးကိုမြဆုရဲ့မြီးကိုကိုမြဆုဝင်ရောက်ပူကပ်ပြောဆိုရဖြစ်ရပါပဲ။ရုတ်တရက်အကောင်အတိုင်းကနေမြီးမလေးဘိုင်ကနေပြစ်လဲသွားတယ်။သူ့အမိနဲ့သူ့အဖေါ်ကခီးသွားနေကြတယ်။အဖိုးဦးမူကောင်းကလည်းအလုသွားတယ်။အိမ်ကြီးချင်းတွေကလေးကိုပြူးစုဖို့ဝိုင်းအောင်ရောက်လာကြတယ်။အဲ့ဒီအချိန်မှာပဲအာလုံးအန်အားသင့်စရာအဖြစ်ပြက်တွေဖြစ်လာခဲ့ပါတယ်။ကိုမြပြောမြဖြစ်နေတဲ့မြီးမလေးကတတိပြင်ရလာတယ်။သူ့တကူလို့ချွေးတီချွေးပေါက်တွေရွှဲဆိုလို့ခီးအဝေးကြီးကိုချီချင်လာခဲ့ရတဲ့သူတယောက်လိုလဲမောပန်းနေပါတယ်ပုံမှန်မဟုတ်တဲ့မျက်လုံးတွေနဲ့လူတွေကိုလိုက်ကျင်စကားစာပြောတယ်စွန်းကျွေးကိုလာမယ်ပြောတာပြီဘာလို့မလာကြရလဲအိမ်မှာလည်းမတည်ဘူးဘယ်ရီတွားနေကြလဲပြောတဲ့အတန်ကညီမလေးရဲ့အတန်မဟုတ်ပါဘူးအတန်အိုးအိုးနဲ့ယောက်ျားကြီးတယောက်ရဲ့အတန်မျိုးအားလုံးလန်သွားကြတယ်ဒေါ်ဆန်းကြီးနဲ့သမီးကြီးတော့စွန်းကျွေးအလူလုံးမယ်ဆိုလို့ကညုတ်ခွင်းကိုတွောင်းနေကြပါပြီဒီနေ့ပဲကညုတ်ခွင်းကိုရောက်ပါလိမ့်မယ်
အကြောင်းဆုံးသိထားတယ်။အိမ်ကြီးချင်းအတော်ကြီးတယောက်ကပြောမှာညီမလေးကိုပိုးဝင်ပြောဆိုနေရကနေကိုမြဆိုးပြန်ထွက်သွားပါတယ်။ကိုမြဆိုးဟာသူ့ရဲ့အရင်ဘဝကဇနီးမဆန်းချင်တဲ့တမီးကြီးလာမှာကိုတော်တော်မျောလင့်ထားဖို့ရပါတယ်။အဝင်းနဲ့မနဲ့အထည်ဒေါ်ဆန်းချီတို့သားမိရောက်မလာကြတဲ့အထက်နာနာဘဝဘဝနဲ့ပြီးထိလိုက်သွားခဲ့တယ်။ညီမလေးကိုဝင်းဖို့ပြီးစွန့်ချွေးကိုလာဖို့တတိပေးဖို့ရပါတယ်။ဒေါ်ဆန်းချီတို့ကလည်းပြင်းနေကညုတ်ခွင်းကိုအစင်းအစင်းသွားနေရတဲ့အထက်မုန်းတဲ့ချိန်ကြောတဲ့အထည်ကညုတ်ခွင်းကိုမရောက်ကြသေးဘူး။အဲ့ဒီအချိန်မှာပဲကိုမြဆိုးဟာစွန့်ချွေးအလူအင်းကတမန်ဖြစ်သူကိုတခါဝင်ပူးပြန်ပါတယ်။စွန့်ချွေးအဝင်နေမှာအရောက်လာမယ်ဆိုပြီးဘာဖြစ်လို့အခုထိမရောက်ကြလဲ။ငါပြည်ရအိမ်ကိုရောက်ခဲ့ပြီးပြီ။အဲ့ဒီမှလည်းမရှိဘူး။ဒီအိမ်မှလည်းမတွေ့ဘူး။စန်းကြီးကဘာလို့မလာကြလဲ။တမီးဖြစ်သူကအခြေအနေကိုသဘောပေါက်လိုက်တယ်။အမေတို့လာနေကြပါပြီအဖေ။ချောင်းလဲမောက်ကလာတော့မို့ဖြူးမှာဆင်းရမယ်ဖြူးကမှကညုတ်ခွင်ပြန်လာရမှာပါအမေတို့ကိုကြိုဖို့တော့လူတွေတောင်းနေကြပါပြီအဖေတမီးကအကျိုးအကြောင်းရှင်းပြပြောဆိုမှာကိုမြဆူဟာတမက်ကိုပူကက်ထားရခနဲ့ပြန်ထွက်သွားပါတယ်ငါတော့မယုံဘူးကွာဒါဟန်ဆောင်လုံးချန်နေရပဲအတန်ချေချေနဲ့ပြောလိုက်တဲ့သူကစွန့်ကြွေအဝင်နေမှာဝေယံဝိဆရယ်ကိုညီလုံးကိုင်ပေးနေတဲ့အိမ်ကြီးချင်းကိုတင်ထူးပါသူကစေကျော်ပြီးသားလက်ဖက်ပကံလုံးတွေကိုစင်အောင်အဝေးတစ်ခုနဲ့တုံနေပါတယ်။ရေတုပ်ပြီးသားပကံလုံးတွေကိုလည်းရှေ့ကဇပွဲပေါ်မှာမှောက်ထားတယ်။အဲ့ဒီအချိန်မှာပဲမှောက်ထားတဲ့လက်ဖက်ပကံလုံးတွေဟာတံမဲ့ပေးထားတဲ့အယုတ်လေးတွေကိုသူ့အလိုလိုခုံထလှုပ်ရှားလာကြတယ်။မယုံကြည်ဘူးဆိုရကိုတင်တို့ကသူတကယ်ရှိနေဆိုတာကိုမြဆုကလက်တွေပြလိုက်ပါတယ်။ဒီတော့မှကိုတင်တို့တရားရှုံးပါပြီဗျာ။ရှုံးမပြီဗျာလို့ပြောပြီးသူ့အိမ်ကိုခတ်တုတ်တုတ်ပြန်ပြေးသွားခဲ့ရပါတယ်။ကိုမြဆုဝင်ရောက်ဘူးကန့်နေတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးကိုမြဆုရဲ့တမက်ဖြစ်သူကိုစာရေးသူမေးကြည့်ခဲ့ပါတယ်။ရုတ်တရက်ဘူးကဲ့ဝင်ရောက်လာခြင်းကိုခံရတာအမှန်ပဲဖြစ်ချာ။ရောက်ကမဖြစ်သူဘူးကဲ့ဝင်ရောက်နေစမှာသူ့မှာငကုံမူလအသိစိတ်ကင်းမဲ့သွားကြောင်းနဲ့ပြောခဲ့ဆိုခဲ့တာတွေကိုအခြားသူတွေပြန်ပြောပြလို့သာသိရချာပြောပြခဲ့ပါတယ်။ညနေပိုင်းမှာတော့ဒေါ်ဆန်းကြီးရောတမေးကြီးရောကညုတ်ခွင်းအိမ်ကိုရောက်လာကြပါတယ်။ကိုမြဆိုးလည်းအဲ့ဒီတော့မှစိတ်ကြည်နဲ့သွားပုံရပါတယ်။ပူကဝင်ရောက်တာ၆လန့်တာတွေလုံးဝမလှုပ်တော့ဘူး။စွန့်ကျွေအလူလုပ်သူတွေလည်းမိသားစုစိုးစိုးလေးလည်းပျော့ပျော့ရွှွှင်နဲ့အဝင်းအင်းညကိုဖျက်သိမ်းနိုင်ခဲ့ကြပါတယ်။ဒါပေမဲ့နောက်တနေ့မနေ့မှာတော့ဘယ်တော့အခါမှမမေ့နိုင်တော့မဲ့ဝမ်းနေစရာဝမ်းသာစရာစိတ်မကောင်းစရာစိတ်ချမ်းမြေ့စရာစဲကျင်ဘက်ခန်းစားမှုတွေရောထွေခန်းစားရမယ်အဖြစ်အပျက်ကြီးကိုသူတို့မိသားစုတွေရင်နဲ့အောင်ကြုံတွေ့ကြရပါတော့တယ်ဩဃာတဩဃာတဩဃာတဟာဟမ်ဘလို့ပါလဲတရားနာပရိသတ်တွေရောကြွလာတဲ့တန်ခါတော်တွေရောအာလုံးအံ့အားတင်သွားကြတယ်ကိုမြဆုရဲ့တမက်ကဂျွန်းတော်ကျောင်းကဆီရတော့အပါဝင်တန်ခါငါးပါးကိုအာယုံဆုံးဆက်ကတ်တယ်ဆုံးဖုံးပေးပြော်ဆုံးအနုမောဒနာတရားနဲ့ရေစက်ချအမြတမ်းပေးဝေတာကိုအစီအစဉ်တိုင်းလုံးဆောင်ကြမှာစီရုံးရှိမှာတရားနာပရိသတ်စုံနာနဲ့ဘာတောင်းမြင်ကကိုမြဆုကိုတရားနာဖို့ဖိတ်တယ်လွန်ခဲ့တဲ့26နှစ်ခန့်ကဘဝတစ်ပါးကိုပြောင်းရွှေ့ကွဲလွန်သွားတယ်ကိုမြဆုခမခမအတွက်ရည်စူးပြီးပြုလုပ်တဲ့ဆုံးချွေအလူမှာတရားနာဖို့ကြွရောက်ပါခမဘာတောင်းမြင်ကကိုမြဆိုးကို၃ချိန်၃ကဖိတ်ချလိုက်ပါတယ်ဖိတ်ချပြရနဲ့ဩဃာတာကရောချိုးနဲ့ယရနာ၃မောက်ကိုကရောကြတယ်အဲ့ဒီအချိန်မှာပဲအားလုံးကိုအံ့အားတင့်သွားစီတယ်ဖြည့်ရတခုပေါ်ပေါက်လာခဲ့ပါတယ်ဩဃာတာဆိုဖို့ပြင်လိုက်တာနဲ့ပရိသတ်အလေးမှာဗစစ်တုံကျုံကျော်လေးထိုင်နေတယ်တမေးကြီးဖြစ်သူဟာရှုပ်တဲ့ယောက်ျားတွေထိုင်တယ်လို့စောင့်ရှောက်ပြင်ထားလိုက်တယ်ပြီးတော့မှပရိသတ်နဲ့အတူဩဃာတာကရောချိုးကိုစူပါတယ်ထူးကြတာကတမီးကြီးရဲ့နှုတ်ကထွက်နေတဲ့အတန်သူ့ရဲ့ငုံမူလအတန်မဟုတ်ပါဘူးအတန်တွေတုံကြီးနေပြီဝမ်းပန်းတနေလိုက်စုံနေတဲ့ယောက်ျားတစ်ယောက်ရဲ့အတန်အော်အော်ကြီးအဲ့ဒီအတန်ဟာကိုမြဆိုးရဲ့လူအဝါတော်ကအတန်ပဲလို့အလို့အထွေတွဲလုပ်ခဲ့ကြတယ်အိမ်ကြီးချင်းဖြစ်သူဥတင်ဆောင်ကစာရေးသူကိုပြောပြခဲ့ပါတယ်ဒီဆုံးချွေးအလူက
ကိုမြတ်စုအိမ်မက်ပေးတော့လူရတဲ့အလိုပြောရရင်ကိုမြတ်စုအတွက်ရည်စူးတဲ့အလိုအဝင်နေကဘုကပြောဆိုတဲ့ဖြစ်ရနဲ့ကိုတင်သူရှိမှာလက်ဖေးပကံလုံးတယ်သူ့အလိုလိုလှူရှားလာတဲ့ဖြစ်ရတွေအဖြစ်ဆိုအချောင်းဆောင်ကိုသိနေကြတဲ့အတွက်သူ့ရဲ့တမီးကြီးကိုဘုကပ်ပြီးကိုမြတ်စုတရားနာနေပြီဆိုတော့အားလုံးတီးလိုက်ကြတယ်ကိုမြတ်စုရဲ့အတန်အော်အော်ကြီးကလည်းပရိသတ်အားလုံးရဲ့အတန်ကိုလွမ်းနေပါတယ်ဩဃာဒါကနေနောက်ဆုံးအမြဘေးဝင်တာရုခေါ်တဲ့အထိကိုမြတ်စုရဲ့အတန်ကြီးကပဲတီတီကြီးထွက်ပေါ်နေခဲ့ပါတယ်အမြသုံးချင်ဝေလို့တာရုသုံးချင်ခေါ်ပြီးအခါမှာတော့ကိုမြတ်စုပူးနေတမီးကြီးဟာတန်ဃာတော်ရဲ့အနီးထေတိုးကက်သွားတယ်ပြီးတော့ဝမ်းသာအားရတဲ့အတန်ကြီးနဲ့အောင်းသိတငယ်ချင်းငါသွားတော့မယ်ငါကျွတ်ပြီးကွာပြောရှာပါတယ်ကိုမြတ်စုရဲ့တငယ်ချင်းကိုအောင်းသိဟာကိုမြတ်စုဆွဲချိုးချတေဆုံးတုန်းကကျိုးကိုဖြုတ်ချပေးခဲ့သူဟာလူဘွားကိုညင်းဝင်လို့မြင့်မြတ်တဲ့ရဟန်းပေါင်တဲ့ဝင်ရောက်ခဲ့တာနှစ်တွေ့ကြခဲ့ပါပြီကျွန်းတို့ကြောင့်နိုင်မှာသတင်းသုံးနေတဲ့နေ့အထက်ပင်တန်ကငါးပါးမှာပါဝင်ခဲ့ပါတယ်ဦးစင်ဦးအောင်သိလည်းတငယ်ချင်းရဲ့အဖြစ်ကိုကြုံတွေ့ရလို့ဝမ်းသာဝမ်းနဲ့မျက်ရည်ဝဲရပါတယ်ကိုမြဆုဟာတမီးကြီးကိုပူကတ်နေလျက်ကပဲစီရော်ကိုဦးချတယ်တပည့်တော်ကြွပါပြီဖျားလို့လည်းရှောက်ထားပါတယ်စီရော်ကလည်းဒီလိုအဖြစ်မျိုးဒီတစ်ချိန်ပဲကြုံမှုသေးတယ်လို့အမိန့်ရှိကြောင်းဦးတင်ဆောင်ကစာရေးသူကိုပြောပြခဲ့ပါသေးတယ်ကိုမြဆုဟာလူဘဝတုန်းကစနီးဖြစ်ခဲ့တဲ့မဆန်းချီရဲ့လက်ထီကိုလည်းဆွေရန်လုတ်ခပြီးကျေးဇူးတင်တဲ့အကြောင်းဘွားစိုးကြီးကနေကြွပြီးလွတ်ပြီးဆိုတဲ့အကြောင်းဝမ်းသာအယပြောရှာနေပါတယ်စွန်ကျွေးအလူလုတ်တဲ့သမီးလက်ကိုလည်းဖန်နှံ့ပြီးပျော့ပျော့ရွှင်ရွှင်စကားတွေကိုပဲပြောနေခဲ့ပါတယ်အလာဘာတလာဘာစကားပြောဆိုပြီးတန်ဃာတို့တွေပြန်ကြောက်တော့မှသမီးကြီးဖြစ်သူငြိမ်ချသွားပါတယ်သူ့ရဲ့စိတ်ရောအတန်ရောငကိုမူလအတိုင်းပြန်ဖြစ်သွားခဲ့ပါတယ်အဲ့ဒီအချိန်မှာဘူးဝင်ပြောဆိုနေတဲ့ဖခင်ဖြစ်သူကိုမြဆိုသူမစီကနေခွာသွားပြီဖြစ်ပါတယ်30ပုံမှာကျင်လည်နေသူမန်သမျှစူတီစိတ်ချပြီးရနာဘဝအတွက်မှာပရိသတ်ရိစိတ်ဖြစ်ရပါတယ်စူတီစိတ်နဲ့ပရိသတ်ရိစိတ်ဟာအခြားအလဲမရှိချက်ချင်းဆက်ပါတယ်လူပြည်ကနေစူတီပြီးရင်နတ်ပြည်မြမပြည်တက်မယ်ဓမ္မမဟုတ်လူပြည်ပြန်ရောက်မယ်ဓမ္မမဟုတ်ရင်လည်းငရဲ့တရိစ္ဆာန်တိတ်တာအတူရကဲဆိုတဲ့ချမ်းသာမှုမရှိတဲ့အပယ်လေးပါဒုက္ခတိဘုံကိုရောက်ရမှာမလွဲဤကဲမှာဖေယားရဟန်းတာမဖြစ်သေးသမျှတေရနဲ့ဘဝပြည့်စင်မတော့ပဲဘဝတစ်ကိုကူးချရမှာပါအမှန်တော့တည်တယ်ဆိုတော့ဘဝအဟောင်းချုပ်ပြီးဘဝအတိဖြစ်ရချင်းပါပဲဘဝတစ်ကိုကူးပြောင်းတဲ့အခါမှာတော့စုတည်တေလုံးနဲ့သူရဲ့အဝိဇ္ဇာတဏှာကဲဆိုတဲ့အကြောင်းတရားသုံးပါးကပြုတ်ပြင်စီရင်ပေးရတာပါဒီလိုနဲ့ဘဝတစ်ခုကနေတစ်ခုနောက်တစ်ခုကနေနောက်ဘဝတစ်ခုကြာရဟဘမှာကူးပြောင်းကျင်လေကြရပါတယ်ကိုမြဆိုလေ30ပုံသာတဏှာခီးတွေတယောက်ပါလူဘဝကနေဂန်အကြောင်းအားရုံစွာပင်မင်းစင်းရရတယ်ဒုက္ခတိဘုံကိုရောက်သွားရှာပါတယ်နေပေါင်းများစွာဒုက္ခတိဘုံသားဘဝနဲ့ဂန်ကျွေးပြီးပေးဆက်နေခဲ့ရပါတယ်အခုတော့မိသားစုဝင်တွေရဲ့ကျေးဇူးကြောင့်ကုသိုလ်ကောင်းမှုအဖို့ပါခရယ်သူရခဲ့ရတဲ့အထွတ်ဒုက္ခတိဘုံကနေသူလွမြောက်သွားခဲ့ရပါပြီချမ်းသာဒုက္ခတွေနဲ့ပြည့်စုံတဲ့ဘုံဘဝတစ်ခုစီကူးပြောင်းတော့မယ်ဆိုအောင်သူ့ရဲ့ပူးဝင်ပြောဆိုတဲ့စကားတွေအရာသိလိုက်ရပါပြီဘာပဲဖြစ်ဖြစ်ကိုမြတ်စုအထွတ်စာရေးသူဝမ်းသာမိပါတယ်ဒါပေမဲ့ကိုမြတ်စုရဲ့ထူးထူးဆန်းဆန်းဖြစ်စဉ်တွေကိုပြောပြနေသူဦးတင်ဆောင်ကတော့သူတငယ်ချင်းကိုမြဆုတရား26နှစ်လုံးလောနာနာဘဝဘဝနဲ့စင်ရဒုက္ခခံနေရတာကိုတွေ့ပြီးဝမ်းနဲ့ချီခွဲခံစားရတယ်လို့မျက်လုံးအိမ်မှာရှည်ဝဲနေတဲ့မျက်ဤစားတွေနဲ့စာရေးသူကိုတဖော်ဖော်ပြောနေသေးပါပဲဟုတ်ကဲ့ပါဒီဇလန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါတယ်ခင်ဗျာနားဆင်ပေးကြတဲ့မိတ်ဆွေများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ